FIFA MF U15 ပြိုင်ဝင်လီကတော့တက်ဆိုင်ရာပွဲစဉ်တွေအပြီးနောက်ဆုံးအဆင့်ပွဲစဉ်တွေရှောက်လာခဲ့ပါပြီ။ထပ်မံပါပြီ။အောက်မှာပြည်ရဆိုပြီးလီးနှစ်ခုခွဲပြီးကျင်းပခဲ့ရမှာဘောလုံးပွဲအဆင့်ကစားမဲ့အသင်းနှစ်သင်းနဲ့ပေါ်ထွက်လာခဲ့ပြီလို့ဆိုနိုင်ပါတယ်။အသင်းပေါင်း၈သင်းပါဝင်ခဲ့တဲ့ထပ်မံပါပြီမှာချန်ပီယံတောင်ပိုင်းအသင်းကချန်ပီယံဖြစ်ခဲ့တယ်လို့အသင်း12သင်းပါဝင်ခဲ့တဲ့အောက်မြန်မာပြည်ပြိုင်ပွဲမှာတော့ရခိုင်25အသင်းကထိပ်ဆုံးနေရာမှာရှိနေခဲ့တာပါ။တက်ဆိုင်ရာလီးနှစ်ခုမှာချန်ပီယံဖြစ်တဲ့အသင်းနှစ်သင်းကိုဘောလုံးပွဲစဉ်အဖြစ်ဆက်လက်ရှင်ပြိုင်ကစားစဉ်မှာဖြစ်တယ်လို့ဒုတိယရတဲ့အသင်းနှစ်သင်းကိုလည်းတတိယနေရာအတွက်ဆက်ပြီးအားပြိုင်စီမှာဖြစ်ပါတယ်။အဲ့ဒီတော့အောက်မြန်မာပြည်မှာချန်ပီယံဖြစ်ခဲ့တဲ့ရခိုင်25အသင်းနဲ့အထက်မြန်မာပြည်ပြိုင်ပွဲမှာချန်ပီယံဖြစ်ခဲ့တဲ့ရှမ်းတောင်အသင်းတို့ကတော့FIFA MF U15 Youth League Champion ဘွဲ့အတွက်ထပ်ပြီးရှင်ပြိုင်ကစားရဖို့ရှိနေကြတာပါဒုတိယနေရာကအသင်းနှစ်သင်းဖြစ်တဲ့အောက်မြန်မာပြည်ကိုစားပြု၊ရာမြ FC နဲ့ထပ်မြန်မာပြည်ကိုစားပြု၊ Chinese Star FC တို့ကတော့ FIFA MF U15 Youth League ရဲ့တတိယနေရာစုအတွက်ဆက်ပြီးရှင်ပြိုင်ကစားရမှာလည်းဖြစ်ပါတယ်လူငယ်ကစားသမားအများစုထွက်ပေါ်ခဲ့တဲ့ပြိုင်ပွဲကနေဘယ်အသင်းကချန်ပီယံဖြစ်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေတယ်လို့ FIFA MF U15 Youth League Champion ဘွဲ့ကပဲမြို့မှာကွန်ဖော်မလဲဆိုတာဒီဇင်ဘာ17ရက်နေ့မှာဖြေထွက်ပေါ်လာဖို့ရှိနေကြပါတယ်